ိတ်ကိုအေးအေးဆေးဆေးထားပါ။တရားအားထုတ်မဲ့စိတ်ကတရားတဖြင့်ဖြစ်ဖို့လိုပါတယ်။ကုသိုလ်စိတ်ဖြစ်ဖို့လိုပါတယ်။ကုသိုလ်စိတ်ဆိုရင်အပြည့်ကင်းတယ်နဲ့ချမ်းသာတဲ့အကျိုးပေးတယ်စိတ်ကဘာတည်နေလဲအာယုံစီအာယုံပေါ်မှာစိတ်ကိုတုံးတင်တင်ပေးရတတိထားတယ်ထားတယ်ဆိုတော့အာယုံရှိမှတတိထားလို့ရတယ်စိုက်မရှိအောင်နော်ထိမရှိအောင်လုံမရှိအောင်ချုံမရှိအောင်စိတ်အားကြီးအများကြီးစိုက်เสียမလိုပါဘူးကိုယ်ခန္ဓာမှာဖြစ်နေတဲ့သဘောတရားတွေစိတ်အမူအရာတွေကိုတတိထားမိရပါပြီသိနေရပါတယ်ပြစ္ဆုတ်ပါမှာဖြစ်နေတဲ့ယုတ်တရားနံတရားတို့ခုခုတတိထားနေတယ်ဆိုရင်ဒါတတိရှိနေတာပါပဲတတိဆိုတာမမေ့တာကိုပြောတာ။ဘာလို့မမေ့တာလဲဆိုကုသိုလ်လုပ်ဖို့ကောင်းမှုတွေကိုမမေ့တာ။မှန်ကန်တဲ့သဘောတရားတွေကိုမမေ့တာကိုတတိလို့ခေါ်တယ်။တကယ်ရှိတဲ့သဘောတရားတွေကိုမမေ့တာကိုတတိလို့ခေါ်ပါတယ်။အဲ့တော့လွယ်လွယ်နဲ့သိအောင်ပြောရင်တတိဆိုတာသိစရာအာရုံအစင်အတန်အနတ်အရတာခန္ဓာကိုယ်တစ်ခုလုံးမှာဖြစ်နေတဲ့သဘောတရားတွေစိတ်အမူအရာတွေသိလို့ရှိရင်တတိရှိတယ်လို့ခေါ်တယ်ဦးစိတ်ကပဲရောက်နေတယ်နာဒီပြားကိုပို့ရင်နာဒီပြားမှာသိနေမှာပေါ့ဝင်းပိုက်ကိုပို့ရင်ဝင်းပိုက်ကလှုပ်ရှားတဲ့သဘောကိုသိနေမှာပေါ့ငရေဘုံငရေကရှိတဲ့ခံစားမှုတွေတိမာပေါ့ယင်ကျိုင်အောင်ပို့ရင်လည်းယင်ကျိုင်မှာဖြစ်နေတဲ့သဘောတရားတွေကိုသိနိုင်ပါလေအာယုံကတော့အဓိကမကြပါဘူးဘယ်အာယုံယူယူအတူတူပါပဲအရေးကြီးတာတတိထားနေတဲ့စိတ်ပါတိနေတယ်တတိထားနေတယ်ဒီအာယုံ6ပါးကိုသိနေရင်တော့ဒါတတိရှိနေပါပြီ။ငိုက်နေတာမဟုတ်ဘူး၊မေ့နေတာမဟုတ်ဘူး၊မျောနေတာမဟုတ်ဘူး။သိတယ်၊သင်္ချာသိနေတယ်၊ဝင်လဲဝင်မှန်းသိတယ်၊ထွက်ရင်လဲထွက်မှန်းသိတယ်။ဖောင်းပိမ့်မှတ်တဲ့လူကလည်းလှုပ်ရှားရင်လှုပ်ရှားမှန်းသိတယ်၊ပိမ့်ရင်ပိမ့်မှန်းသိတယ်၊ဖောင်းရင်ဖောင်းမှန်းသိတယ်။သိတာတည်တည်ချာချာသိနေပါလေ။ရှိတည်နောက်တည်းဆက်ဆက်အောင်ကြောင်းကြဆိုက်ပြီးနေတာဝရိယပါပဲ။ရှိတည်နောက်တည်းအတိတတိပြီးတော့တတိဆက်နေအောင်ကြောင်းကြကြောင်းကြဆိုက်ပြီးနေတာဝရိယရဲ့တဘာဝပဲ။တတိရှိခြင်းတတိထားရတယ်ဒါမှမဟုတ်တတိပေးရတယ်။ကိုယ့်အကိုတတိပေးရင်လည်းတတိရှိမှာ။ခန္ဓာမှာဘာဖြစ်နေတယ်စိတ်ကဘာလုပ်နေတယ်လဲကိုယ့်ကိုပြန်ပြီးတတိပေးနေရင်တတိကပြစ္ဆုတ်ဘာမှာရောက်နေပါပြီတရားစိတ်ဆိုရင်တော့အေးအေးဆေးဆေးဖြစ်ရမယ်အဖြစ်ချင်တဲ့လောဘတွေပါလာပြီဆိုရင်စိတ်ကြီးကကြမ်းလာတယ်တင်းလာတယ်အားရအများကြီးစိုက်လာလိမ့်မယ်ဖြစ်ချင်တာတွေကိုရှော့ချလိုက်ပါဖြစ်ချင်တာဖြစ်ပါစေတိအောင်ပဲစူးစမ်းတော့မယ်လို့အဲ့လိုနှလုံးသွင်းပါ
တကယ်တော့လည်းကြိုးစားရဆိုတာတည်အောင်ကြိုးစားတာပါပဲရုပ်တွေဖြစ်တိုင်းဖြစ်တိုင်းတည်ဖို့စိတ်တွေဖြစ်တိုင်းဖြစ်တိုင်းတည်ဖို့ကြိုးစားနေတာပါခန္ဓာဖြစ်တဲ့သဘောတရားတွေကိုစိတ်ကတည်ဖို့ကြိုးစားတာပါအဲ့လိုတတိထားနေလို့တည်နေတယ်ဆိုရင်ပောက်ခရတယ်မစင်စားဖြစ်တော့ intentionally တွေးတာမျိုးမရှိတော့ဘူးတို့အလိုအတွေ့တွေပေါ်ပေါ်လာတော့ရှိပါလိမ့်မယ်ဒါတော့တားဆီရမလိုပါဘူးပေါ်တိုင်းပေါ်တိုင်းတိပေးဖို့ပဲလိုပါတယ်နောက်အတွေ့ကိုသဘောထားမှန်ဖို့လိုပါတယ်အတွေ့ဆိုတာအနောက်ရှင်မဟုတ်ပါဘူးအတွေ့ဆိုတာအနန္တရားပါပဲစိတ်ပါပဲဒီတွေးတတ်တဲ့သဘောကိုစိတ်လို့ခေါ်ပါတယ်တိတတ်တဲ့သဘောတွေးတတ်တဲ့သဘောကျန်စီတဲ့ဘောစိတ်ဆိုအံမြွတ်တတ်တဲ့ဘောကိုစိတ်လို့ခေါ်ပါလေအဲတော့စိတ်ကိုတည်အောင်အထုတ်တာဆိုတော့တွေးနေရင်တွေးနေမှတည်ရင်ဒါတတိရှိနေပါပြီစိတ်ကိုတည်နေတယ်လို့ခေါ်ပါဝင်လေထွက်လေလည်းတည်တယ်တွေးတာလည်းတည်တယ်အဲ့လိုတည်တည်နေတယ်ဆိုရင်တတိကောင်းလာပါပြီအဲ့တော့အတွေးတို့တတိထားပြီးတော့ဘာထူးလဲဆိုတော့တွေးရင်တွေးမှန်းတိလာတယ်ပျောက်ရင်လည်းပျောက်မှန်းတိလာလိမ့်မယ်အတွေးဖြစ်ရင်ဖြစ်မှန်းတိတယ်မရှိတော့ရင်လည်းမရှိမှန်းတိလာလိမ့်မယ်ယောဂီရဲ့တာဝါဖြစ်အောင်လည်းလှုပ်เสียမလို့ဘူးပြက်အောင်လည်းလှုပ်เสียမလို့ဘူးသူ့တဘာဝအတိုင်းဖြစ်နေတဲ့အတိုင်းလေးကိုအတိအမှန်ပြုတ်ပြီးရုံးမယ်အဲ့ဒီအတိမပြုတ်ပေးတာတွေကိုထက်ခါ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 ပွားများဖြစ်ဖို့ပဲဘာဝနာဆိုတာပွားများတယ်ဟာလို့ပြောပါဘာဝနာရဲ့အဓိပ္ပာယ်ပွားများခြင်းပွားများတယ်ဆိုတာထက်ခါထက်ခါဖြစ်စေတာကိုပွားများတယ်လို့ခေါ်အဲ့လိုပွားများတော့ဘာထူးလဲဆိုတော့တတ္တိတွေအားကောင်းလာတတိထားတိုင်းထားတိုင်းမှာတတိရဲ့တမာတိရဲ့ဝိရိယရဲ့တဒါရဲ့ပညာရဲ့ဒီဘုံ၅ပါးအလုံးလုံးပါတယ်ဒီကုသိုလ်စေတသိက်တွေကိုဖြစ်ခွင့်များများပေးတာဒီစေတသိက်တွေရဲ့တတိတွေအားကောင်းကောင်းလာဖြစ်ခွင့်များများပေးတယ်ဆိုတာကြာๆဖြစ်ခွင့်ပေးတော့ပြောတာကုသိုလ်ပဲဖြစ်ဖြစ်အကုသိုလ်ပဲဖြစ်ဖြစ်ဖြစ်ခွင့်များပေးရင်တတိတွေအားကောင်းကောင်းလာတယ်ဆိုတဲ့တဘာဝစိတ်ရဲ့တဘာဝပါပဲ။တော့တရားတက်ခြင်းနဲ့ဆိုရင်တရားအားကောင်းခြင်းနဲ့ဆိုရင်ကြာကြာပွားရတယ်။ဒါကြောင့်ဒီမှာအချိန်တိုင်းကတရားအထုတ်ခြင်းလို့ပြောတာ။အကုံအောင်လေအာမထုတ်အောင်။ပြန်မအောင်အာမထုတ်အောင်။မမန်လေးနဲ့မမန်လေးနဲ့ရေရှည်ဇာတ်တည်နေအောင်မချူစားဘူးသူ့တဘာဝတိုင်းတတိယကောင်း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 လာပါလိမ့်မယ်လူရဲ့စိတ်ကအချင်းပါနေပါလေတခုခုလှုပ်ပြီးဆိုရင်ရအောင်ဖြစ်အောင်လူချင်းတဲ့စိတ်ဖြစ်ချင်တဲ့စိတ်နဲ့လှုပ်တတ်တယ်အဲ့လိုလုံမိပြီဆိုလောဘပါလာမယ်လောဘပါလာရင်ကတရားမဟုတ်တော့ဘူးမတရားတာလို့ဖြစ်သွားဒါကြောင့်ကိုယ်စိတ်လေးကိုလည်းကိုပြန်စစ်ပါဘာစိတ်နဲ့များအာထုံမိနေလဲလူချင်းတဲ့စိတ်ကြီးအာကြီးကြီးနဲ့များအာထုံနေကြလားသတိထားပါတွေးနေရမဖြစ်နဲ့နော်အတန်နဲ့လည်းရမဖြစ်ရဘူးနာလာချင်တာကြိုက်တာခဲနေတယ်ရမဖြစ်ပါနဲ့ရံဖြစ်တယ်ဆိုတော့ဒေါရဖြစ်တယ်ကိုပြောတာအယူဆမှားပြီဆိုရင်စိတ်မှာလောဘဒေါရတွေဖြစ်တတ်ပါဒါကြောင့်အတွေးပေါ်မှာအတန်ပေါ်မှာ
နာရချင်တာကြိုက်တာခဲတာပေါ်မှာအယူဆမှန်ဖို့လိုပါတယ်ဒါတွေအားလုံးကဓမ္မတဘာဝကြီးပဲတရားတဘောကြီးပဲအနောက်ရှက်တစ်ခုမှမရှိဘူးဝိပဿနာတရားအထုကအာယုံကအနောက်ရှက်မပေးပါဘူးအာယုံကအခုညီတော်ပေးပါတယ်တတိဖြစ်ဖို့တမာတိဖြစ်ဖို့ဉာဏ်ဖြစ်ဖို့အထောက်ပံ့ပေးနေပါတယ်ဒီအာယုံတွေပဲအကြောင်းပြုပြီးတော့စိတ်မှာတတိတမာတိဉာဏ်တွေအားကောင်းလာအောင်လေ့ကျင့်နေတယ်အာထုတ်နေတာတတိယအထုတ်နေတယ်လို့ခေါ်တယ်အယူဆမှမရေးကြည့်တယ်ယုတ်ခန္ဓာမှာဖြစ်နေတဲ့သဘောတရားတွေမှန်သမျှဓမ္မတဘာဝလို့နှလုံးသွင်းပါစိတ်အမူအရာတွေဖြစ်သမျှအားလုံးလည်းဓမ္မတဘာဝလို့နှလုံးသွင်းပါငါငါဟာအနေနဲ့ပုဂ္ဂိုလ်တ ত্ত্ব အနေနဲ့နှလုံးမသွင်းပါနဲ့ပူရာပူရာပဲပူရာငါမဟုတ်ဘူးငါပူနေတာမဟုတ်ဘူးပူတတ်တဲ့ဘဝပူနေတာအဲ့လိုမျိုးအာရုံပြုရအောင်အဲ့လိုနှလုံးသွင်းရပူရာအေးရာဆိုတာ temperature ပဲအပူချိန်ပဲလူမဟုတ်ဘူးပုဂ္ဂိုလ်မဟုတ်ဘူးတတ္တဝါမဟုတ်ဘူးအဲ့လိုပဲမာရာပြောတာလှုပ်ရှားတာတောင့်တင်းတာဘာပဲဖြစ်ဖြစ်တဘာဝတရားတွေပဲတရားတဘောတွေပဲလို့နှလုံးသွင်းတာအဲ့လိုတရားအတိရှိမှတရားအထုတဲ့အစဉ်ရောက်ပါတယ်။အာယုံစိုက်တိုင်းတရားအထုတဲ့အစဉ်မရောက်သေးပါဘူး။တရားအတိလေးပါလာမှအယူမှန်တဲ့အတိလေးပါလာမှတရားအထုတဲ့စိတ်ပြင်းဖြစ်ပါတယ定了他的车了现在定了他我数满你的路口啊有啥慢慢的现在定了他说明了数满的数满的路口啊စိတ်ကလိုက်ဆိုပြီးမှားမှာမဟုတ်ပါဘူးအာယုံကိုတိုက်ရိုက်တိပေးရမှာပါအခုအိုက်နေတော့အိုက်နေမှတိတာပဲအိုက်တယ်အိုက်တယ်လို့ဆိုစရာမလိုပါဘူไอ้ปูฤทธิ์ตบออ่ะแหละตีซ้อตัดตบออกไปไอ้หลุณะลงต้วยไล่เนี่ยสึกก็ละขันไล่เนี่ยสึกก็ไม่เฉยมันไม่ผิดหรอกเตียตบอหลุณะลงต้วยไล่เนี่ยสึกก็เอ้ยทั่วไปเลยบาจ่องเลยส่วนถ้าอายุสั้นมันลูกอ่ะอายุสรว่าอายุมาเว้ยอติขันเนี่ยตบออายุลูกขอไปအာယုံမှာကောင်းတာဆိုတာမရှိပါဘူးအတိခံတဲ့သဘောတက်တက်လေးကိုအာယုံလို့ခေါ်တယ်ဒီသဘောတရားကိုနားလည်တရားထုတ်ရတာအဆင်ပြေပါတယ ဟုတ်တတိထားကြည့်နော်တတိထားနေတဲ့အတွက်စိတ်ကတက်တာနေတတိရှိနေတယ်
You saw my man at the she needed, so you see there. Good to see Pinny. I ain't seen her. Maconari Kitty that to him a twipshit of the tea be not the tea, the tea be not the tea, sesame tea on Josan needed to it. Talking at the shops in the little chain machine. I look at this salami, so jala and cigar, a lulu, elam and yang lam. I do it in Nela. I use a man at the dealer's sister there, so I say I do a little way. Dinay lame, each and lame. I knew all a demo chama. I knew in a cigar, my name at your man. We better not use Saria. You use it in limo. ဖြစ်တဲ့အတိုင်းလေးပဲအတိမပြုတ်ခိုင်းတာဖြစ်နေတာကိုပြောင်းလဲမလုပ်ခိုင်းဘူးမရှိတာကိုလည်းဖြစ်လာမလုပ်ခိုင်းဘူးသူတဘာဝတိုင်းဖြစ်နေတာပေါ့မှာအယူမှန်မှုကြိုးစားတယ်ပြီးအတိမပြုတ်ကိုကြိုးစားစိတ်ငြိမ်းနေငြိမ်းနေမှာတိပိလိုက်ရောပဲအစိတ်ကငြိမ်းနေတယ် အစိတ်ကမငြိမ်ဘူးအေးမငြိမ်နေမငြိမ်နဲ့အတိုင်းပဲမငြိမ်ဘူးလို့ပဲအတိမပြုတ်ပေးဒါတရားအထုတ်နေတာပဲငြိမ်အောင်လုပ်ဖို့မလိုသေးဘူးတိအောင်လဲလုပ်ရမှာမတွေးအောင်လုပ်တာမဟုတ်ဘူးတွေးနေမှတိအောင်လုပ်တာအတွေးတွေရပ်ဖို့မချိုးစားပါနဲ့တရားအထုတ်တဲ့တဘာဝမဟုတ်ပါဘူး วิปัสสนาเตียอุทุเตตะบาวะตุ้ยตุ้ยได้ตุ้ยได้ติติไปอยู่มั้ยอสาอุทุกะซะรู้อยู่อตุ้ยโอจ้าอีไม่ใช่บาเนี่ยไม่ชุบมาบาเนี่ยไม่นั่นได้บาวสลั้นอติไข่น่ะบ่บาวสลั้นอี้ไม่ใช่บาวอตุ้ยตะคู่ผิดละเลยสรเอาไอ้อติมาผุไปอยู่ไอ้ผิดๆละเลยตะบาวเนี่ยอนันตยะเว้ยเปี่ยวตัวละเลยไอ้อนันตยะเว้ย အရေးကြီးတာနာဆိုတဲ့သိစုတဲ့သဘောတရားကိုတိဖို့ဇလောက်အာရုံပြုရင်ကြိုက်တာမကြိုက်တာတွေပေါ်လာပြီးတော့တမာတိပြတ်သွားလိမ့်မယ်ဖြစ်တဲ့သဘောတရားကိုပဲအာရုံပြုမယ်ဆိုရင်တော့ဝိပဿနာဉာဏ်ဖြစ်ပါတယ်တွေးစိတ်ကိုတွေးစိတ်မှတိဖို့ပဲလို့စိတ်လို့ပဲတိဖို့လို့ ไอ้สึกกูตีอ๋อนูน้าเลยอ๋อลูนี่ล่ะนี่ล่ะอ้าถုံนี่ล่ะตุยได้สลั่นอี้ไม่จริงก้องๆซุๆบาเว้ปอล่ะบ่ล่ะอี้กูไม่จริงพอจริงอ่ะพออี้จริงน่ะตุยผิดนี่ล่ะกูตีผู้เว้ยตุยได้ตีตุยได้ตีตุยได้ตีส่วนตริกก้องล่ะบาเลยอ่ะ အတွေးပေါ်မှာဒေါရမရှိဘူးဆိုရင်ဒါတမာတိရှိနေပါဘူးအဲအတွေးပေါ်မှာအယူဆမှားပြီးတော့ဒေါရဖြစ်နေပြီဆိုရင်တော့အဲတမာတိပြတ်နေပါဘူးတည်နေရတာတက်တာလေ ကောင်းတဲ့စိတ်ဖြစ်ရင်လည်းကောင်းတဲ့စိတ်ဖြစ်မှန်တိမကောင်းတဲ့စိတ်ဖြစ်နေရင်လည်းမကောင်းတဲ့စိတ်ဖြစ်တယ်လို့ပဲသိပေးရအဲ့တိနေတာကုသိုလ်ပဲမတိရင်တော့မောဟဖြစ်ပြီတိလို့တိလို့မတိတာလေးစင်ကြယ်သွားမယ်အဲ့တော့များများသိပေးပါအချိန်ပြည့်ချိန်တိုင်းတိအောင်ကြိုးစားပါ ဒီဓမ္မယုံရောက်မှထိုင်မှတိရမှာမဟုတ်ဘူးအခုဓမ္မယုံလမ်းလျှောက်ပြီးလာတယ်မှာအလားနဲ့အလားနဲ့တိပြီးတော့လာအားထုတ်ရမှာပြစ်စုပ္ပန်မှာအားထုတ်ရမှာဓမ္မယုံရောက်မှအားထုတ်ရမှာမဟုတ်ဘူး
ဒီမှာတရားအထုတ်ခြင်းကတရားထားပြန်စပါလေ။နိုးရင်လည်းနိုးမှန်းသိပါ။ထိုင်လည်းထိုင်မှန်းသိပါ။ဝေယဝိသလုံနေလည်းလုံနေမှန်းသိပါ။လက်လုံလက်မှတတိကပ်ပါ။ခြေတော်လုံခြေတော်မှတတိကပ်ပါ။ကိုယ်အမူအရာတွေဖြစ်တိုင်းဖြစ်တိုင်းသိပေးရမယ်။စိတ်အမူအရာတွေဖြစ်တိုင်းဖြစ်တိုင်းလည်းသိပေးရမယ်။ဆာမာတော့ယောဂထင်ရှားတဲ့စိတ်ကိုတိရတာနည်းနည်းခက်လိမ့်မယ်။တတိတကယ်ကတ်လာပြီဆိုစိတ်ကိုလည်းတိရတော့လွယ်လာပါလိမ့်မယ်။စိတ်ကမြန်တယ်၊နှုတ်တယ်၊တိမ်မွေ့တယ်။တတိတမာကြီးအားကောင်းလာမှညံအားကောင်းလာမှစိတ်ကိုထင်ထင်ရှားရှားရှုလို့ရမယ်။အဆမှာတော့ဝေဝေဝဝမတိချဘူး။တိတယ်တော့တိနေရှင်းရှင်းလင်းလင်းပြပြတာတာမတိသေးတာညံအားနေနေသေးလို့ရှင်းရှင်းလင်းလင်းပြပြတာတာပိုင်းပိုင်းခြားခြားတိတာညံရဲ့တဘာဝပဲပြောင်းလဲမလုံးနဲ့ပြောင်းလို့ရင်လောဘပြောင်းမလုံးနဲ့ပြောင်းလို့ရင်ဒေါသဖြစ်တိုင်းပြတိုင်းမတိရင်မောဟတော့အစွန်းနေလွတ်အောင်လို့တိပေးရုံပဲတိလိုက်ရင်ဒီအစွန်းနေတုံးခုလုံးလွတ်သွားတယ်အယူဆမှန်မှန်နဲ့တိနေရင်အစွန်းနေလွတ်သွားပါလိမ့်မယ ပြန်စစ်ဆေးကြည့်နော်မကြမကြကိုကိုကိုပြန်တုံးတက်တယ်တုံးတက်တာလို့စုံစမ်းတာလို့စစ်ဆေးတာလို့ဆိုတာညာရဲ့တဘာဝလေးအားထုတ်နေတော့မဲပြီးအားမထုတ်ရဘူးအဲ့လိုစင်ကြင်နှလုံးသွင်းရတယ်အဲ့ဟိုတမတင်ကပ်ပါလို့ခေါ်တယ်တရားထုတ်ရင်မသွင်းနဲ့မသွင်းနဲ့ဆိုတာလောဘဒေါသဘောကဖြစ်เสียရတယ်မသွင်းနဲ့လို့ပြောတယ်တရားထုတ်ဖို့အကြောင်းကတော့တွေးရတယ်ရုပ်တရားအာယုံကြောင့်စဉ်းစားရတယ်အာထုံမှုကြောင့်စဉ်းစားရတယ်ဒါရီယာတတိတမာတိအာကောင်းလာစေတယ်တမတင်ကပ်ပါဆိုတော့အမှန်ဉာဏ်ဉာဏ်ပါပဲမမှန်ကန်ကန်တွေးတတ်တာဉာဏ်ရှိမှဖြစ်ပါတယ်အဲ့လိုပြန်ပြန်တုံးတက်မှပဲတိတိချာချာဖြစ်လာပါလေ။မှတ်ယုံလေးပဲမှတ်ပြီးတော့တတိတိထားယုံလေးပဲထားနေကြရင်ဘယ်ချိန်ကပျောက်သွားမှမသိဘူး။အဲ့လိုပဲမကြမကြစုံစမ်းပေးမှတတိယပို့ပို့ပြီးတော့ဝင်လာမှကတ်လာမှ။ဦးစိတ်ကဘာတည်နေလဲ။အာယုံဘယ်နှစ်ခုကိုတစ်ချိန်ထဲမှာတည်လို့ရတယ်။ဘယ်လောက်တည်နိုင်တယ်လဲ။ဆုံးစမ်းကြည့်ပါ။နောက်အတန်ကလည်းအနောက်ရှင်းမဟုတ်ဘူးနော်။အတန်တဘာဝတရားတစ်ခုပဲ။ခန္ဓာမှာဖြစ်တဲ့တဘာဝတရားတစ်ခုပဲ။နားစီမှာလားထိမှာကြာတိစိတ်ဖြစ်ပါလား။အတန်ကအပြင်းအာယုံမဟုတ်ပါဘူး။နားမှာဖြစ်တဲ့အာယုံတစ်ခုပါပဲ။အတန်ကျယ်လဲကျယ်မှန်တိ။တိုးရင်လဲတိုးမှန်တိ။အဓိကတော့ကြားတိုင်းကြားတိုင်းတတိရှိနေဖို့ပဲကြားတာကိုသိရင်လည်းတရားအထုတ်နေတာပဲမြင်တာကိုသိရင်လည်းတရားအထုတ်နေတာပဲတရားထိုင်တဲ့အခါမျိုးလုံးဖွင့်ရမှာပိတ်ရမှာအရေးမရှိပါဘူးဖွင့်ပြီးအထုတ်လည်းရတယ်ပိတ်ပြီးအထုတ်လည်းရတရားအထုတ်တာစိတ်အလုပ်ပဲစိတ်ကတိပေးဖို့အယူမှမှုစူးစမ်းရတယ်တိဖို့စူးစမ်းရတယ
但凡路也谁干了，强大的阿勇来解决，深夜的阿勇来对谋呢，断呢。第二阿头大的路啊，强大的阿勇来嘞，谁干五百卡个撇的，深夜的阿勇来嘞，谁干五百卡个撇的，滴滴念念嘛，一一碎碎。阿将来说，阿有啥蛮难的。那龙年满年来讲，我爱你的看见了，谁敢没再不说人？爱你了，我没说啊，我再一点谁给我说啊？拿了钱了，该拿给了那地带吗？谁他妈看啥呢？哪里有地皮呢？谁看啥物事要多呢？妈的，有个老旁边的那位，谁敢一千多呢？谁也看咱们输的，那你输的，我们来钱都不要。那你拿钱来给他开来包烟，没看到了，天天晒晒一片了，对吧？那一钱嘛，没看到那都把我输啊，那为的那输的路口的，拿了钱来给他开来，为的那么好苦，又跑偏的了吧？你又那为的那来亏，比哪来差不路啊？为的那是吧？谁股票了吧？谁也看啥么？为的哪路口？阿勇，我看啥的的不？为的哪路口啊？拿了钱了，该打开了，又跑偏的了吧？哎，又跑偏的不嘛？多少骗人？多么难打？为的哪路口吧？哎，多少骗的？为的哪路数啊？谁他妈看开的的？点的的？见的的？数的的？哎，爱路看啥么？有得力他的呀？谁先拿笔？谁敢来看那拿笔？谁敢一拿笔数嘛？数钱的阿勇，我变对啊！拿了钱了，我变变皮，陪阿勇买皮包吧。谁敢先拿笔来看那拿笔数了？阿勇是变多路呀！谁敢阿勇把嘛摘的嘛摘的骗那笔数人？第二用的第二用的输入没压力吧？哎，摘掉嘛摘掉，我的地摊完了。哎，摘掉嘛摘的谁嘛摘的谁的，要多比少嘛？哎，第二用包输入压吧。又输了吧嘞？又过不了第二嘛嘞？为的那做了罢了，为的那不落地呀嘛，谁做了罢了，谁管不落地呀嘛？哎，你理解你了吧？不，谁办了办了吧？谁问的啥个头吧？我第二件弄的第二阿姆代步，提前谁的干？提前谁的心里的所有？谁问啥个阿头来嘛？第五日又不然的干嘛？先熬了，那对弄你了吧？家务那话，地屋里头我的家里洗的，哎呀，有滴滴擦擦，白白哒哒，地昂哪来昂路？不然滴个呢？对酒呀，地昂酒在你呀了嘛？旁边的那个帮有路口嘞，有的家里也把你洗的嘞。难的阿里啊！哦，看到阿爸路标嘞，有的难耶，那么篱笆拢开开，地搭的都包，看啥搭的都包，洗手搭的都包，抹搭的都包了哟，难的阿里哟，地铺就在你了。
ဥပမာပူနေတာကိုသိရင်စိတ်ကညှင့်နေတတ်တယ်အဲဒေါမနတဝေဒနာပဲလေလေးတစ်ချက်တိုက်လာလို့အေးကလေးဖြစ်တော့စိတ်ကကျေနပ်သွားတယ်အဲဒေါသောမနတဝေဒနာလို့ခေါ်တယ်ဒါလေးကိုတည်တည်ချာချာသိအောင်လို့တတိထားနေရတာပါတွေးခိုင်းတာမဟုတ်တော့တိခိုင်းတာထက်ကထက်ကတိတိပင်းနေတရားအထုတ်ရတာစိတ်ချမ်းသာတယ်ဉာဏ်ရှိတဲ့လူကတရားအထုတ်တယ်ဘာဖြစ်လို့လဲစဉ်းရတာလေတက်တာလေတရားအထုတ်လိုက်တဲ့အတွက်ဆင်းရဲတာပြီးတက်တာပါအဲ့ဒါတကယ်နားလေရတာတကယ်ကြုံဘူးရလားအထုတ်ချီပါအထုတ်တာကျွမ်းကျင်လာမှအဲ့လိုဖြစ်ပါစိတ်ဆင်းရဲနေတာကိုတတိထားလိုက်တာနဲ့ဆင်းရဲတာတက်တာပါတတိထားလိုက်တာတတိရဲ့တမာရဉာဏ်အားကောင်းလို့ရှိရင်ချက်ချင်းတက်တာပါနော်ကိုကြောင်ကိုပြန်စဉ်းစားကြည့်စိတ်ဆင်းရဲပြီးဆိုချက်ချင်းပြောက်ရပါပြောက်အောင်မလုပ်တတ်ဘူးဘယ်လိုလုပ်အောင်လဲမသိဘူးမတိတဲ့အပြင်ပွားတော့ပွားလိုက်သေးတယ်စိတ်ဆင်းရဲလာပြီးဆိုပွားတော့တာပဲထက်ကထက်ကပွားပြီးစိတ်တွေပိုးပိုးဆင်းရဲလာလိမ့်ပိတ်ပြီးတော့အဲ့လိုပဲခံနေရတယ်တက်တာအောင်လုပ်တတ်ဘူးလုံနေလည်းမသိဘူးတရားအထုတ်တတ်တဲ့သူကအခုအထုတ်အခုချမ်းသာတော့တကယ်အထုတ်တတ်ဖို့လိုပါတယ်အဲ့တော့များများတတိထားပါအတွေ့အကြုံများများရှိအောင်တနေ့လုံးတတိထားနေမှအတွေ့အကြုံများပါလေအတွေ့အကြုံများလေဘုဒ္ဓရာရလေအတိတွေတိုးလာလို့ပဲတော့အချိန်တိုင်းတရားထုတ်ခြင်းဆိုတာမမိပါနဲ့တရားအပေါ်မှာယိုယိုတည်တည်လေးလေးစားစားလေးအားထုတ်ကြပါဒါမှလည်းတရားပြန်ပြီးတော့ဆောက်ရှောက်ပါလေအချိန်နဲ့တရားအထုတ်ခြင်းဆိုတော့မမိပါနဲ့